ဲ့လဲပြည်သူတွေကြားထဲမှာစိတ်အားငယ်မှုတွေစိတ်ညှိုးနှံမှုတွေဟိုစစ်စင်းရတာတွေမရှိရလေအောင်ကျွန်တော်တို့အနေနဲ့တည်တဲ့လောက်တတ်တဲ့လောက်တတ်တဲ့လောက်မှတ်တဲ့လောက်လေးတွေနဲ့ကျွန်တော်တို့တွေလည်းပြည်သူလူထုကိုဟိုပြောဆိုခွင့်ရတာဟိုကျွန်တော်တို့အနေနဲ့လည်းတစ်ဖက်တစ်လမ်းကကျေးဇူးတင်ပါတယ်ခင်ဗျာအခုတလုံးမှာတော်တော်လေးကိုလည်းခရဲရိုက်သွားပါတယ်ဒီတော်လန်ရေးတော်လန်ရေးဒီကြားထဲမှာပေါ့နော်တော်တော်လေးကိုခရဲရိုက်သွားတဲ့အတွက်ကျွန်တော်တို့တွေလည်းဟိုနောက်ခုနှစ်ဖက်ကိုပဲနှစ်ဖက်နောက်ခုနှစ်ဖက်လုံးမှာကျွန်တော်တို့လက်ကြည့်ပါတယ်လက်ကြည့်ပြီးတော့ပြောဆိုသင့်တဲ့အရာတွေကိုပြောဆိုပေးပါတယ်ဟိုမပြောအပ်တဲ့စကားတွေကိုလည်းကျွန်တော်တို့ထင်ချန်ပေးပါတယ်အဲ့ဒါကြီးကတော့ကျွန်တော်တို့လှုပ်ဆောင်ရမယ့်အပိုင်းတွေပါအားလုံးမင်္ဂလာပါFreedom of Myanmar channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တနင်္ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ဦးမြောင်းလိုင်းတို့ရဲ့စစ်တပ်ကြီးရဲ့မြောင်းလည်ဥဆောင်ထားတဲ့မြန်မာတပ်မတော်ကြီးရဲ့ဟိုဖွဲ့စည်းပုံခြေကဖွဲ့စည်းပုံအရရက်ကလည်းတော်တော်လေးကိုချုံရင်းနေပါပြီအခုဆိုလို့ချင်းသူတို့ကြေညာထားပါတယ်ခင်ဗျာမြန်မာနိုင်ငံအတွက်ဘတ်ဂျက်ပေါ့နော်ပြည်သူတွေအတွက်ဘတ်ဂျက်သူပြည်ပကနေပြည်တွင်းကိုသွင်းမဲ့သွင်းကုန်အတွက်ဆိုလို့ရှိရင်ဒေါ်လာ3လသာကျန်သေးတယ်နောက်တော့73စီအတွက်ဆိုလို့ရှိရင်ဒေါ်လာ2လသာပဲကျန်သေးရဆိုတော့သူတို့ရဲ့ statement တွေကိုကျွန်တော်တို့ထုတ်တာတွေ့ရတယ်။အကယ်၍သူပြောတဲ့သူတို့ပြောပုံရဆိုလို့ရှိရင်သွင်းကုန်အတွက်ဒေါ်လာ3လသာကျန်တယ်73စီအတွက်ဒေါ်လာ2လသာကျန်တယ်ဆိုတော့အဲ့ဒီလာတွေပြီးသွားလို့ရှိရင်ပြီးသွားပြီလား။နိုင်ငံအတွက် budget ကပြီးသွားပြီလား။နိုင်ငံမှာဒေါ်လာမရှိတော့ဘူးလား။ဒေါ်လာမရှိလို့ရှိရင်နိုင်ငံကဘယ်လိုထူထောင်မလဲ။နိုင်ငံကဘယ်လိုဖွံ့ဖြိုးတိုးတက်အောင်လုပ်ကြမလဲဆိုတဲ့အနေထားတွေကိုမင်းအောင်လိုက်တို့ဘလောက်ကြီး A plan B plan C plan ကြီးရှိတာလေလဲဆိုတော့ကျွန်တော်တို့တွေးကြည့်လို့ရပါတယ်တကယ်တော့သူတို့မှအဲ့လို plan တွေချထားတာမရှိဘဲနဲ့ဒီနိုင်ငံမှာမြန်မာနိုင်ငံမှာငါတို့အားကိုးရတဲ့စံကန်ဖွံ့ဖြိုးရေးပါတီမဲရှုံသွားပြီးတဲ့နောက်မှာငါတို့အာဏာသိမ်းမှရတော့မယ်နဲ့ဆိုတဲ့အတိတ်တစ်ခုထဲနဲ့မြန်မာနိုင်ငံကြီးကိုပြည်သူလူထုရဲ့ဘဝတွေကိုစစ်အုပ်ချုပ်မှုရဲ့နေပြဘဝရအောင်မြန်မာနိုင်ငံတွင်းမှာရှိတဲ့ပြည်သူတွေဆင်းရဲဒုက္ခရောက်အောင်ဆိုတဲ့အတိတ်တစ်ခုထဲနဲ့မြန်မာနိုင်ငံကြီးကိုအာဏာသိမ်းလိုက်ခြင်းဖြစ်တယ်။သူတို့မှာ plan ဆိုတာဘာမှမရှိခဲ့ဘူး။ဒါကဘာဖြစ်လဲဆိုဒီနေ့ကြာရောက်နေတဲ့ဒေါ်လာဈေးနှုန်း၊ရွှေဈေးနှုန်းမြန်မာနိုင်ငံရဲ့စီးပွားရေးအရရက်ကိုလေးလာကြည့်လို့ရှင်သူတို့ကဘာပလန်မှမရှိဘူးသာတိတာပါလေ။ရရအတွေးခေါ်မျိုးကိုဖြစ်ပြတဲ့အချိန်မှာအားလုံးစုပေါင်းပြီးမှတိုင်ပင်ဆွေးနွေးကြမယ်ဆိုတဲ့အတိအတရားမျိုးလောက်ပဲသူတို့မှရှိတယ်။ဒီအတွက်နိုင်ငံကိုအုပ်ချုပ်ဖို့မင်းလုပ်ဖို့မတင့်တော်တဲ့လူဒန်းစားတွေမှာမင်းအွန်လိုင်းကထိတ်ဆုံးရပါတယ်။မင်းအွန်လိုင်းဒီမြန်မာနိုင်ငံကိုအုတ်ချုပ်မင်းလုပ်ဖို့ထိုက်တန်တဲ့လူတယောက်မဟုတ်ဘူးဆိုတာကျွန်တော်ဒီနေရာနဲ့အတိအလင်းပြောပါတယ်။ဘာဖြစ်လို့လဲ။ယနေ့မြန်မာနိုင်ငံမှာပြည်သူလူထုတွေအထူးသဖြင့်အခြေခံလူဒန်းစားတွေလက်လုံလက်စားတွေအားလုံးဟာဒီမင်းအွန်လိုင်းကြာရှည်ဆက်လက်ပြီးတော့အုတ်ချုပ်ပြီးတော့မင်းလုပ်နေမယ်ဆိုလို့ရှင်အငတ်ဘေးဘဝရောက်ရမယ်အခြေအနေမျိုးအားလုံးမြင်နေရပါပြီအားလုံးသိနေရပါပြီအဒါကြောင့်မို့လို့ကျွန်တော်တို့နိုင်ငံတွင်းမှာရှိတဲ့ပြည်သူလူထုတွေအားလုံးဘဝတိုးတက်မြင့်တင်ဖို့အတွက်အားလုံးပူပေါင်းပါဝင်ဆောင်ရွက်နေကြတာကိုတစ်ဖက်တစ်လမ်းကမကူညီတဲ့အပြင်တစ်ဖက်တစ်လမ်းကနေပြီးတော့နိုင်ငံကိုဒီတိုက်ဒီဆုပ်ယုပ်သွားအောင်တွေးထောလှုံ့ဆော်နေတဲ့လူတွေကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီနေ့နိုင်ငံရေးလောကမှာဒီနေ့တော်လှန်ရေးလောကမှာပါဝင်နေခဲ့လို့သာလေကျွန်တော်တို့တော်လှန်ရေးဒီလောက်ကြီးကြာနေရတာဒီလိုကြာနေရတဲ့တော်လှန်ရေးကိုကျွန်တော်တို့တွေဘယ်လိုဖြည့်ရှင်းကြမလဲဘယ်လိုရှင်းလင်းကြမလဲဆိုတဲ့အတွေးခေါ်မျိုးတွေလူတိုင်းမှာရှိတယ်ပါလေ
တဖက်ရဲ့ပြောစကားအောင်မယုံတဖက်ရဲ့ပြောစကားကဘာရှိတယ်လဲကျွန်တော်တို့တိုက်ခိုက်ရမယ့်မင်းအောင်လိုင်တို့အနေထားကဘလို့ရှိတယ်လဲဒါတွေကိုကျွန်တော်တို့တွေဆုံးဖြတ်ဖို့တုံ့တက်ဖို့အရန်ရေးကြည့်ပါတယ်ဒီခုတလောလက်တလောဖြစ်သွားနေတဲ့ကိစ္စတွေကျွန်တော်တို့ပလဲနယ်ကတော်လိုင်းရေးခေါင်းဆောင်ငကားနဲ့အမေရိကန်နိုင်ငံမှာရှိတဲ့ fundraiser မပတ်ဆက်လို့ဖြစ်ပျက်ခဲ့တဲ့ပြဿနာတွေကြားခဲ့ရဘာကြောင့်အစကဖြစ်ရတယ်လဲအဲ့ဒီဖြစ်ရတဲ့အရင်းခံကဘယ်ကလာတယ်လဲဘယ်နေရာအစဖြစ်လို့ဒီလောက်ကြီးကြီးပွားလာရတယ်လဲဆိုတဲ့အကြောင်းရင်းကိုပြည်သူလူထုတွေအားလုံးသိရှိဖို့အရန်ရေးကြည့်ပါတယ်ပြည်သူလူထုတွေကြားရဲကိုနေ့တတူဝနေ့စဉ်နေ့တိုင်းအချိန်ရှိတိုင်းအလှဲ့ကျတယောက်ချင်းစီတယောက်ချင်းစီတိုင်းပြည်သူလူထုကြားရဲကိုအစိတ်တွေထိုးကျွေ့နေတဲ့လူတွေနဲ့ဘုန်းကတပ်ပေါင်းမိလို့ဒါလေဒီလိုပြဿနာကြီးကြီးထွားလာတာကျွန်တော်တို့ပြည်သူလူထုတွေကျွန်တော်တို့နိုင်ငံသားတွေဓမ္မလိုလာတဲ့ပြည်သူလူထုတွေအကုန်လုံးဒီတော်လန်ရေးကိုဒီနေ့ချက်ချင်းပြီးရင်တော့ဒီနေ့ချက်ချင်းပြီးခြင်းပါလေဘယ်တော့မကြစီရပါဘူးမကြစီခြင်းဘူးအားလုံးနဲ့နှစ်နှစ်ဒီပါသုံးနှစ်ရှိလာပြီဖြစ်တဲ့အတွက်အားလုံးနဲ့ပြင်ပန်းနေကြပြီဒီတော်လန်ရေးကိုအမြန်ပြီးခြင်းနေပြီဒီလိုတော်လန်ရေးကိုပြီးကျင်နေတဲ့ကြားထဲမှာတော်လန်ရေးမပြီးအောင်လို့ကျွန်တော်တို့ဒီတော်လန်ရေးကာလမှာယာယီအုပ်ချုပ်ထားတဲ့ NLD NUG အစိုးရကိုနေ့စဒူကတိုက်ခိုက်ပြောဆိုရှုံချဝေဖန်ထိုးချလုပ်နေတဲ့လူတစုနဲ့ဘုန်းငါးတော့ပေါင်းမိခြင်းကစပြီးတော့ကြက်တနာကြီးတက်လာရတာပါပြည်သူလူထုအများကသိပါတယ်ဒီမိုကရေစီကိုလိုလားတဲ့ဒီမိုဘက်တော်သားတွေအကုန်လုံးကသိပါတယ်ဘုန်းကားကြီးအညာမြေဒေသပလဲနယ်မှာပြည်သူအတွက်လှုပ်ဆောင်ပေးနေတယ်ဆိုတာပြည်သူတွေအတွက်တိုက်ပွဲဝင်နေတယ်ဆိုတာတော်လန်ရေးအစမှာအားလုံးသိကြပါတယ်ကျွန်တော်ကိုယ်တိုင်လည်းဘုန်းကားကိုထောက်ခံခဲ့တယ်လို့ကျွန်တော်ကိုယ်လည်းဘုန်းကားကိုလှူဒန်းခဲ့ပါတယ်တို့ပေကြည့်ဒီလိုအဖွဲအစည်းမျိုးနဲ့တပ်ပေါင်းမိပြီးတဲ့နောက်မှာအားလုံးရဲ့ယုံကြည်မှုကတွေ့ဖယ်သွားရတယ်အားလုံးရဲ့ယုံကြည်မှုကပျောက်ပြယ်သွားရတယ်အားလုံးရဲ့စေတနာထားမှုကရုပ်ရုပ်သွားရတယ်အဲ့ဒီနေရာတွေပြဿနာစတာကျွန်တော်တို့ဒီမျိုးအဖွဲဝင်တွေအားလုံးကအမြဲတမ်းပြည်သူလူထုကိုစောင့်ကြည့်တယ်အမြဲတမ်းတော်လှန်ရေးကိုစောင့်ကြည့်တယ်အမြဲတမ်းမြန်မာနိုင်ငံရေးကိုစောင့်ကြည့်တယ်အဲ့လိုစောင့်ကြည့်တဲ့ကာလမှာဘုန်းကမစင်မချင်ပဲနဲ့အမေရိကန်နိုင်ငံမှာရှိတဲ့ MRDA USA တာဝန်ခံဆိုတဲ့အမျိုးသမီးတယောက်ကိုဘုန်းကခန့်ခဲ့တယ်လားဘုန်းကသူနဲ့အလုပ်တွဲလုပ်နေတယ်လားအဲ့ဒီ MRDA USA တာဝန်ခံဆိုတဲ့အမျိုးသမီးကြီးဒီနေ့အချိန်ထိNUG အစိုးရကိုဝေဖန်တိုက်ခိုက်အပုတ်ချဘာမှတက်တည်ပြစရာမရှိလောက်ကြံဖန်တီးတဲ့စကားရက်တွေအားလုံးနဲ့ကျွန်တော်တို့ဒီတော်လန်ရေးယူဖြက်စီးနေရဆိုတာဘယ်သူမှညင်းမရဘူးကျွန်တော်တို့ဒီမိုဘက်တော်သားတွေအကုန်သိတယ်အဲ့တော့ကျွန်တော်တို့တွေအကုန်စောင့်ကြည့်ခဲ့တယ်ဘုန်းကားကိုအမျိုးမျိုးသွေးထိုးပြီးတော့အမျိုးမျိုးပြောဆိုခဲ့တဲ့အော်စီနိုင်ငံကကြော်နိုင်ဆိုတဲ့လူတယောက်ရှိပါသေးတယ်အဲ့တော့ကြော်နိုင်ဆိုတဲ့အမျိုးသမီးတယောက်နဲ့ကြော်နိုင်ဆိုတဲ့လူတယောက်နဲ့ MRDA USA တာဝန်ခံဆိုတဲ့အမျိုးသမီးတယောက်ကတူတူတွဲပြီးတော့မှအမြဲတမ်းအမြဲတမ်းဒီတော်လန်ရေးနောက်နေအောင်ပြည်သူလူထုနဲ့ NUG ကြားကိုတွေးခွဲဖို့အတွက်တရှုပ်ဖို့အတွက်ရောက်လာတဲ့လူတယောက်လူနှစ်ယောက်ရဲ့ကြားထဲကိုဘုံငကားဒီဘုံဒီဘန်ဒီနဲ့ရောက်လာခဲ့ရတယ်။ဒါတွေကျွန်တော်တို့ခွင့်လွှတ်ခဲ့တယ်။ကျွန်တော်တို့သိခဲ့တယ်ကျွန်တော်တို့မြင်ခဲ့တယ်။တော့ပဲဘုံငကားမလျှော့ခဲ့ဘူး။မသိခဲ့ဘူး။ပြောမြင်တိုင်းပြောတယ်ဆိုမြင်တိုင်းဆိုတယ်။သူတို့ရဲ့လက်အောက်မှာဘုံငကားရက်ကြည့်ခဲ့ရတာအချိန်ပေါင်းကအချိန်တော်တော်ကြာခဲ့ပါတယ်။ဒါတွေကို
ကြာလာတဲ့အမြဘုန်းတကားမှာထိမ့်မနေတိမ့်မရနဲ့ live တွေအမျိုးမျိုးလွှင့်ပြီးတော့ပြည်သူလူထုကိုနီပိန်းနီပိန်းဆိုတဲ့စကားလုံးတွေနဲ့ထိုးနဲ့လာတာရပြီးစပြီးတော့အမေရိကန်နိုင်ငံရဲ့ fundraiser မပန်ဆက်လို့ဝင်ရောက်လာခြင်းဖြစ်တယ်ဒီရှိကျွန်တော်တို့နားလည်ထားမယ်အဲ့လိုနားလည်ထားတဲ့နေရာမှာအချက်လက်တွေတော်တော်များများကဘုန်းတကားနဲ့မပန်ဆက်လို့ကြားမှာအတော်အလာတွေရှိခဲ့ကြတယ်ဒါညင်းလို့မရဘူးအဲ့တော့အဲ့ဒီအတော်အလာတွေရှိတဲ့ကြားထဲမှာဘုန်းတကားအနေနဲ့ရှင်းရှင်းလင်းလင်းပြောဖို့လိုအပ်တယ်တောင်းဆိုတယ်ပြည်သူတွေမပန်ဆက်လို့တောင်းဆိုတယ်ပြည်သူတွေတောင်းဆိုတယ်ကျွန်တော်တို့အားလုံးတောင်းဆိုတယ်ဒီနေ့ဘုန်းတကားပို့စတင်လိုက်တယ်ဘုန်းတကားမပန်လက်ဆယ်လို့ ਨੇ ညှိနှံပြီးပါပြီပြောဆိုပြီးပါစီပြီဆိုတော့ပို့စ်ကိုတွေ့လိုက်ရတဲ့အချိန်မှာကျွန်တော်တို့အယံဝမ်းတာတယ်ဘုန်းတကားနဲ့မပန်ဆက်လို့ညှိနှံဆွေးနွေးပြည်လေသွားပြီဆိုတော့အကြောင်းကိုကြားလိုက်ရတဲ့အချိန်မှာကျွန်တော်တို့ရင်ထဲမှာတော်တော်ပီတိဖြစ်ရတယ်။ဒါတော်လန်ရေးဆိုတာဒါပဲ။ဒါကျွန်တော်တို့လိုချင်တဲ့တော်လန်ရေးပဲ။ဒီမိုကရေစီဆိုတာဒါပဲ။ဒါကျွန်တော်တို့လိုချင်တဲ့ဒီမိုကရေစီပဲ။ဒီမိုကရေစီဆိုတာတယောက်နဲ့တယောက်ညင်းမယ်ခုံမယ်ပြောမယ်ဆိုမယ်ပြီးတော့ညှိနှိုင်းမယ်။အဲ့ဒါဒီမိုကရေစီ။အဲ့တော့ဘုန်းတကားတွေဒီမိုကရေစီကိုလိုလားတယ်လို့ကျွန်တော်သတ်မှတ်ထားသလိုကျွန်တော်တို့ပြည်သူတွေနဲ့အတူမပန်ဆက်လို့ဒီလေဒီမိုကရေစီကိုလိုလားဆိုတော့ကျွန်တော်တို့လက်ခံတယ်အဲ့တော့ကျွန်တော်တို့တွေတစိတ်တဝိုင်းထဲနဲ့ဒီစစ်ခွေးမင်းအောင်လည်းကိုကျွန်တော်တို့တိုက်ထုတ်ဖို့อ่ะအချိန်ကြပြီအဲ့တော့နောက်နောက်ဘုန်းတကားခမည်းခန့်အပ်ထားတဲ့ MRDA USA ရန် USA တာဝန်ခံဆိုတဲ့ MRDA USA တာဝန်ခံဆိုတဲ့အမျိုးသမီးကိုခမည်းခန့်ထားတာလားအဲ့ဒါလေးကိုဖြေပေးပါအကယ်၍ခန့်ထားသည်ရှိတော့အဲ့ဒီအမျိုးသမီးကိုခမားထိန်ကြောင်းမှာအဲ့ဒီအမျိုးသမီးဒီခရီးရည်လို့အန်ယူဂျီမကောင်းကြောင်းဒီတော်လန်ရေးကိုဘလို့အပုတ်ချတယ်လဲဒီတော်လန်ရေးကိုဘလို့ထိုးချတယ်လဲဒီတော်လန်ရေးကိုဘလို့နောက်နေအောင်လုပ်နေတယ်လဲဆိုတာခမားသူ့ရဲ့ live တွေကိုကြည့်ပါသူ့ရဲ့ TikTok တွေကိုသွားကြည့်ပါအလုံးအင်မတန်မှဆိုးဝါးသောပြောဆိုချက်တွေဖြစ်နေတဲ့အတွက်ကျွန်တော်ဒီနေရာကဘုန်းတကားကိုတောင်းဆိုပါတယ်အဲ့အမေရိကန်နိုင်ငံနယူးယောက်မှာရှိတဲ့ MRDA USA တာဝန်ခံဆိုတဲ့အမျိုးသမီးကိုခမည်းခန့်ထားတယ်ဆိုလို့ရှိရင်ခမည်းတာဝန်ယူပါကျွန်တော်တို့ဓာရီကိုကျွန်တော်တို့တာဝန်မဟုတ်ပါဘူးဒါခမည်းနဲ့ပတ်သက်လို့ခမည်းရဲ့တာဝန်ပါဓာရီကိုခမည်းတည်တည်လင်းလင်းကြည်လဲလဲခမည်းစဉ်းစားဖို့အရန်ရေးကြည့်ပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကြောင့်မို့လို့ခမည်းရဲ့ပုံရိပ်ကကျဆင်းရတယ်ခင်ဗျားရဲ့ပုံရိပ်မကြဆင်းစေချင်လို့ရှင်ခင်ဗျားတို့လိုနဲ့ကင်ကင်ရှင်းရှင်းနေပါတခြားစပီကာတွေလည်းရှိပါတယ်ခင်ဗျားပေါ်မှာတကယ်စေတနာအရင်ခံနေပြောသလားခင်ဗျားကိုထိုးချပြီးတော့ခင်ဗျားကိုမြောက်ပင့်ပြီးတော့ခင်ဗျားကိုအတုံးချမဲ့လူလားဆိုတော့ဘုန်းကစဉ်းစားပါပြီးတော့မှခင်ဗျားဆုံးဖြတ်ပါကျွန်တော်ပြောတာမှန်သည်တော်၎င်းမှားတိတော်၎င်းခမားအနေနဲ့နည်းနည်းတော့စဉ်းစားပြပါကြံတဲ့အပိုင်းရသည်ကျွန်တော်တို့ဒီတော်လန်ရေးကိုအမြန်ပြီးခြင်းပါလေမင်းအောင်လိုင်ကိုအမြန်ဖြုတ်ချခြင်းပါလေမင်းအောင်လိုင်တို့ချမှတ်ထားတဲ့ဒီစနစ်ဆိုးယူကျွန်တော်တို့ခြေဖြတ်ခြင်းပါလေဒါကျွန်တော်တို့ຫນွေဦးတော်လန်ရေးကိုတောင်းနေတဲ့အဓိကလမ်းကြောင်းပါကြံတာတွေကျွန်တော်တို့ဘာမှခေါင်းထဲမှာမရှိဘူးအော်ခမရတို့အချင်းချင်းပြန်လဲပြေလဲသွားရင်ကျွန်တော်တို့ရှင်ထဲမှာအယံဝင်းတာတယ်။ဘာဖြစ်လို့လဲ?ပြည်သူတွေစစ်ကြုံဘဝကိုမရောက်စေချင်လို့ဒီစစ်စနစ်ဆိုးကြီးရဲ့နှင်းပြဘဝကိုမရောက်ချင်လို့ကျွန်တော်တို့တုံ့နှံ့နေကြတာ။ဒီထဲမှာခမရလည်းပါတယ်တုံ့နှံ့နေထဲမှာ။အဲ့တော့ခမရလမ်းကြောင်းမလဲသွားဘူး။ခမရလမ်းကြောင်းပြန်တဲ့ဖို့။ခမရတော်လန်ရေးအလုပ်ကိုခမရဒီဇိုင်းမမတ်လုပ်ဖို့ကျွန်တော်တောင်းဆိုတယ်ဒီညနေပြီးတော့အားလုံးပြည်လဲရမယ့်အရာတွေကိုပြည်လဲသွားတာကျွန်တော်တို့ချိန်ရပါတယ်အဲ့တော့ post တင်တဲ့နေရာမှာလဲဘုရားကားအနေနဲ့စင်စစ်စင်တင်ပေးပါမြန်မာနိုင်ငံတွင်းမှာရှိတဲ့ပြည်သူတွေတင်မြန်မာနိုင်ငံရဲ့ပြင်ပမှာရှိတဲ့ပြည်သူတွေလဲပညာတတ်တွေရှိပါတယ်စာဖတ်တတ်တွေရှိပါတယ်အားလုံးက
အသိပညာကျော်တဲ့လူတွေတော်တော်များပါတယ်ဒီနေ့တင်လိုက်တဲ့ post မှာကျွန်တော်ဘဝင်မကြတာတခုရှိပါတယ်ခဏတင်လိုက်တဲ့ post ကိုခဏနားလည်ပါပါမဟုတ်တာတွေအများကြီးပေါ်ပေါက်လာတယ်ဆိုတော့ဘုန်းငါးအနေနဲ့ပြောချင်တာကကြံတဲ့လူတွေအားလုံးကဘုန်းငါးကိုဝေဖန်တဲ့လူတွေကဘလူးမတွေဖြစ်သွားပြီလားကျွန်တော်ဒီလောက်ပဲပြောအောင်မယ်ခင်ဗျာ full post ကိုကျွန်တော်အကုန်မဖတ်ဘူးမဟုတ်တာတွေအများကြီးတွေ့လို့ဝမ်းသာပြီးရဆိုတော့ဘုန်းငါးကိုမှားနေတာကိုလမ်းကြောင်းထောက်ပြတဲ့လူတွေကဘလူးမတွေဖြစ်သွားပြီလားမပြောသင့်ဘူးနော်မပြောသင့်ဘူးဘုန်းကမပြောသင့်ဘူးအဲ့ဒီအပြောဆိုမျိုးကိုဘုန်းကဆင်ကျင်ပေးပါဘုန်းကပြန်လဲတုံးတတ်ပါအဲ့ဒါလေးကိုကျွန်တော်တို့နိုင်ငံမှာတယောက်နဲ့တယောက်စီလုံးညီညွတ်ဖို့တယောက်နဲ့တယောက်ဘယ်လိုတိဆောက်ကြမလဲဆိုတာကိုကျွန်တော်တို့လိုလားတာကျွန်တော်တို့ရဲ့တော်လန်နေတဲ့လူအချင်းချင်းကြားထဲမှာသွေးခွဲဖို့ကျွန်တော်တို့ရဲ့လူချင်းချင်းတော်လန်နေတဲ့လူချင်းချင်းချင်းကြားထဲမှာသွေးခွဲစေလာမယ်တဘောမျိုးတွေမရေးမိစေဖို့ဘုန်းကအနေနဲ့အထုတ်ကြိုးပြပါပါထို့အတူပဲဘုန်းကဘေးမှာဝိုင်းရံချင်းတယောင်ယောင်နဲ့ဘုန်းကကိုမြောက်ပင့်ပြီးတော့ကျွန်တော်တို့ဒီတော်လန်ရေးကိုနှောက်နေအောင်အန်ယူရေးအစိုးရအောင်ပြုတ်ကြအောင်တွေးထိုးနေတဲ့လူတွေကိုဘုန်းကတတိထားပေးပါအဲ့တော့ကျွန်တော်တို့ဒီအစိုးရဆိုတာရာရီအစိုးရဆိုတာလေနှစ်နှစ်ကျော်သုံးနှစ်ကာလတက်တန်လေးပဲရှိပါသေးတယ်။ဘယ်နေရာဘယ်ဒေသဘယ်အလုံးမှာပဲဖြစ်ဖြစ်ဘယ်ကုမ္ပဏီမှာပဲဖြစ်ဖြစ်လူတိုင်းလူတိုင်းဟာအပြစ်ကင်းတဲ့လူမရှိပါဘူး။အပြစ်မကင်းတဲ့လူတွေရှိပါတယ်။တရားရာဂိုင်းတို့ perfect ဖြစ်တယ်ဆိုတဲ့လူကတော်တော်ရှားပါတယ်။ကိုယ်ကိုယ်တိုင်လည်း perfect မဖြစ်ပါဘူး။ခမားကိုယ်တိုင်လည်း perfect မဖြစ်ပါဘူး။လူတိုင်းကလည်း perfect မဖြစ်ပါဘူး။လိုအပ်ချက်တွေလိုအပ်ချက်တွေဆိုတော့နေရာတိုင်းမှာရှိပါတယ်အဲ့တော့နေရာတိုင်းမှာရှိတော့ဆိုတော့ NUG ကိုလည်းကျွန်တော်တို့နားလည်ပေးရမယ်ခொနည်းအသားသမီးနဲ့ပေါင်းစည်းထားတဲ့ခொနည်းအသားသမီးနဲ့ဖွဲ့စည်းထားတဲ့ယာယီအစိုးရများတာဖြစ်တယ်အဲ့ဒီယာယီအစိုးရမှာလိုအပ်ချက်ပေါင်းများစွာရှိတယ်ဘာဖြစ်လို့လဲဒီတော်လန်ရေးကာလမှာရုံကနာကြီးနဲ့မြန်မာနိုင်ငံအတွင်းမှာပေကျူဖြတ်ဖွင့်လက်ထားတဲ့အစိုးရမဟုတ်ဘူးယုံကနာကြီးနဲ့မြန်မာနိုင်ငံတွင်းမှာအဆောက်အဦအကြီးကြီးကြီးဆောက်ပြီးတော့ဖွင့်လက်ထားတဲ့အစိုးရဌာနတွေမဟုတ်ဘူးရောက်ရနေရကြာရနေရမှာအဆင်ပြေလို့နေပြီးမှဒီတော်လန်ရေးအတွက်ဘလို့ဆောင်ရွက်ကြမလဲတကွဲတပြားကြီးနေပြီးတော့မှဆောင်ရွက်နေကြတဲ့ယာယီအစိုးရများသာလည်းဖြစ်တယ်အဲ့ဒီယာယီအစိုးရကိုကျွန်တော်တို့နားလဲပေးခြင်းတရားရာခိုင်နှုန်းမဟုတ်ရင်တော့မှနားလဲပေးခြင်း90ရာခိုင်နှုန်းတော့ကျွန်တော်တို့ရှော့ချပေးပါလိုအပ်ချက်တွေများတာရှိရဲ့မရှိဘူးလို့ကျွန်တော်မပြောဘူးလူတိုင်းမှာလိုအပ်ချက်ရှိရဲ့အဲ့တော့လိုအပ်ချက်တွေကိုကျွန်တော်တို့ဘယ်လိုဖြည့်ဆည်းကြမလဲလိုအပ်ချက်တွေရှိတာကိုကျွန်တော်တို့ဘယ်လိုဆောင်ရွက်ကြမလဲပြောဆိုလို့ရတယ်ညှိနှိုင်းလို့ရတယ်ဒီလိုမျိုးလိုင်းဝတ်တက်ပြီးမှ NUG ဘာဖြစ်နေပါလဲဦးရင်မဘာဖြစ်နေပါလဲဒေါက်တာဇော်ဝေစိုးဘာဖြစ်နေပါလဲဟိုဒေါ်စင်မောင်ဘာဖြစ်နေပါလဲဘိုင်နေရဲ့လက်မှတ်လက်ညှိုးကြီးထိုးပြီးတော့ခြာနေမယ်အစားကျွန်တော်တို့တိုးတိုးတိတ်တိတ်နဲ့ကျွန်တော်တို့ဖြည့်ရှင်းကြလို့မရနိုင်ဘူးလားဒီဒေါ်လာရေးကိုတိုးတိုးတိတ်တိတ်နဲ့သွားလို့မရနိုင်ဘူးလားဒီဒေါ်လာရေးကိုသိရတာပေါ့အဲ့လိုရခဲ့လို့လေဒီဒေါ်လာရေးသုံးနှစ်တာကာလရှိတာပြီအန်ယူဂျီရက်တည်ခဲ့တာသုံးနှစ်တာကာလရှိပါပြီအဲ့ဒီ၃နှစ်တာကာလအတော်အတွင်းမှာစူးစမ်းခဲ့တဲ့များရလတ်တွေအကောင်းဘက်ကကြည့်တော့အကောင်းပေါ့အဲ့လိုမျိုးခမည်းဘေးမှာရက်တည်နေတဲ့အဆိုးဘက်ကကြည့်နေတဲ့ MRDA USA ရန်ကုန် USA တာဝန်ခံဆိုတဲ့အမျိုးသမီးလိုမျိုးဒေါက်တာကျော်နိုင်တို့အမျိုးသားလိုမျိုးအမားဘက်ကပဲလိုက်ပြီးတော့ကြည့်မယ်ဆိုရင်တော့အမားပဲများပါပဲလူတိုင်းမှာ50 50သွားနေတာတစ်ဖက်ကကြည့်လို့ရှိရင်တက်နောက်တစ်ဖက်ကကြည့်ရင်ငါဒီလိုပဲမြင်ကြရမှာပဲအဲ့တော့ဒီတော်လန်ကြီးမှာကျွန်တော်တို့လိုချင်တာတယောက်နဲ့တယောက်ရိုက်ပေးမှာတယောက်နဲ့တယောက်ကူညီပါ
လိုအပ်တာရှိရင်ဖေးမှာပါလိုအပ်တာရှိရင်ဆွေးနွေးပါဆွေးနွေးရမယ့်အကြောင်းအရာတွေများတဲ့ကများလာမယ်ဘာဖြစ်လို့လဲတော်လိုင်းကြီးကြာရှည်လာလို့တော်လိုင်းကြီးတစ်နှစ်တွင်းမှာပြီးသွားလို့ရှိရင်ဆွေးနွေးရမယ့်အကြောင်းအရာတွေနေသွားမယ်တော်လိုင်းကြီးကြာလာတယ်လေဆွေးနွေးရမယ့်အကြောင်းအရာများလာတယ်လေတယောက်နဲ့တယောက်သီးခံရမယ်တယောက်နဲ့တယောက်ပြောဆိုမှုမှာစီကံရှိရမယ်တယောက်တစ်နှစ်ယောက်ပြောဆိုမှုမှာတတိလေးချရမယ်ဒါအရေးကြီးဆုံးပဲအဲ့တော့လူတိုင်းလူတိုင်းကိုကျွန်တော်ပြောတာကျွန်တော်ဘု து မှဟိုတစ်ဖက်သက်ပြောနေတာမဟုတ်ဘူးအားလုံးကိုကျွန်တော်ပြောနေတာအားလုံးကိုပြည်လဲစေခြင်းလို့ပြည်လဲသွားပါတယ်ဆိုတဲ့အတန်လဲကြားလို့ကျွန်တော်ဝမ်းပန်းသက်သာနဲ့ရုပ်ဒီ live ကိုရုပ်ချက်ကြီးကျွန်တော်ထားလွှင့်လိုက်တာအဲ့တော့အားလုံးပြည်လဲစေခြင်းနဲ့အားလုံးတပြည်လဲလဲနဲ့ပဲဒီတော်လန်ရေးကြီးကိုဆက်လက်ပြီးတော့ကျွန်တော်တို့ခြိတက်ခြင်းနဲ့ပြည်သူတွေကိုလိုအပ်ချက်တွေတောင်းဆိုတဲ့နေရာမှာတောင်းဆိုလို့ရတယ် live ကနေပြီးတော့ကျွန်တော်တို့ဘာတွေလိုအပ်နေပါလဲကျွန်တော်တို့ဘာတွေဖြစ်ဟိုဖြစ်စည်းဖို့လိုချင်နေပါတယ်ပြောလို့ရတယ်ဒါပေမဲ့ဘေးထွက်ဆိုးကျိုးနေနဲ့တစ်ဖက်ကိုမထိခိုက်အောင်ထိမ့်သိမ့်ပြီးပြောကြဖို့လူတိုင်းလူတိုင်းလူတိုင်းကိုကျွန်တော်မေတ္တာရက်ခံပါတယ်ပြောဆိုဆွေးနွေးတဲ့နေရာမှာမိမိတွားရမယ့်ဥတီချက်ကိုပြောဆိုဆွေးနွေးပါဘေးပဝင်ခြင်းကိုမထိခိုက်ပါလိမ့်နဲ့အဲ့ဒီဘေးပဝင်ခြင်းကိုထိခိုက်လာလို့ဒီနေ့လို့ပြဿနာတွေဖြစ်ရတာဒီတပတ်တွင်မှာကျွန်တော်တို့တွေပြည်သူတွေအယမ်းစိတ်ဆင်းရဲရပါတယ်ကျွန်တော်တို့ကိုယ်တိုင်လည်းအယမ်းစိတ်ဆင်းရဲရပါတယ်စကားကိုမပြောခြင်းလောက်အောင်ဒီလိုစကား live form ကိုတက်ပြီးတော့စကားမပြောခြင်းလောက်အောင်ကျွန်တော်တို့စိတ်ဆင်းရဲရပါတယ်အဲ့စိတ်ဆင်းရဲမှုတွေကိုဆက်လက်ပြီးတော့ဖြည့်ဖြောက်ဖို့အတွက်ဒီနေ့ကြားလိုက်ရတဲ့တည်င်းတစ်ခုရောက်ကိုကျွန်တော်စိတ်ပျော်ရတယ်အဲ့ဒီပျော်ရှင်မှုမျိုးကိုဒီလိုတက်ပြောနေတဲ့စပီကာတွေအားလုံးတက်ပြီးတော့ဝေဖန်နေရတဲ့စပီကာတွေအားလုံးဒီလိုပျော်ရှင်မှုမျိုးလေးတွေကိုဆက်လက်ပြီးတော့ဖန်တီးပေးပါလူတိုင်းမှာတာဝန်ရှိတယ်စကားတက်ပြောနေတဲ့စပီကာတိုင်းမှာတာဝန်ရှိတယ်ပြည်သူတွေကိုကျွန်တော်တို့ကမိုတီဗေးရှင်းတွေပေးရမှာပြည်သူတွေကိုကျွန်တော်တို့ကလက်ခံလာအောင်ဒီတော်လန်ရေးကြီးအောင်ဘယ်လိုရနိုင်အောင်ဘယ်လိုစ조사ကြမယ်ပြည်သူတွေဘယ်လိုပါဝင်သင့်တယ်ဆိုတော့ကျွန်တော်တို့ပြောရမှာတယောက်နဲ့တယောက်ထိုးချဖို့တယောက်နဲ့တယောက်နားမလည်နိုင်လောက်တဲ့စကားလုံးနေနဲ့မထိုးချကြပါနဲ့တော့ကျွန်တော်အနှုတ်မြတ်တောင်းပါမှာကျွန်တော်နိုင်ငံမှာလိုအပ်နေတာဒီအချိန်မှာကျန်တဲ့စီယုံရေးစီလုံးရေးကျွန်တော်တို့ဒီတော်လန်ရေးအောင်ဖို့အတွက်ကျွန်တော်အကြိမ်ကြိမ်ခါခါကျွန်တော်ပြောခဲ့ဘူးတယ်ကျွန်တော်အမြဲတမ်းလည်းကျွန်တော်ပြောခဲ့ဘူးတယ်တိုင်းဒေသကြီးလက်နက်ကင်ဝင်တွေအားလုံးတိုင်းသားကြီးအားလုံးကျွန်တော်တို့လိုအပ်တယ်ကျွန်တော်တို့သူတို့ရဲ့အကူအညီတွေလိုတယ်သူတို့ရဲ့လက်အောက်မှာကျွန်တော်တို့နေရမယ်သူတို့ရဲ့ COC အောက်မှာကျွန်တော်တို့နေရမယ် NUG ရဲ့ COC အောက်မှာကျွန်တော်တို့နေရမယ်ဒါတွေကျွန်တော်တို့အမျိုးမျိုးကျွန်တော်တို့ပြောခဲ့တယ်ဒီတော်လန်ရေးကြီးအောင်ဖို့အတွက်ရန်ကုန်ပဲခူးအေရာကြီးဒီတိုင်းသုံးတိုင်းကအရေးကြီးဆုံးပဲအဲ့တိုင်းသုံးတိုင်းနိုင်ဖို့ကိုကျွန်တော်တို့စ조사နေတယ်အဲ့တိုင်းသုံးတိုင်းနိုင်သွားလို့ရှိရင်ကျွန်တော်တို့ဒီတော်လန်ရေးကြီးကိုမင်းအောင်လည်းကိုလက်ခံအောင်ခတ်လို့ရပြီကျွန်တော်တို့အဲ့တော့ဒီနေ့ဒီအချိန်မှာလေအဲ့တိုင်းသုံးတိုင်းအတွက်ကျွန်တော်တို့ညီမအင်အားတွေအပြည့်ရှိနေပြီကျွန်တော်တို့ညီမစီမံကိန်းတွေစီမံကိန်းတွေအများကြီးရှိနေပြီကျွန်တော်တို့ကရည်ရွယ်ချက်တွေအများကြီးရှိနေပြီဒီမင်းအောင်လိုင်ကိုကျွန်တော်တို့ဒီနှစ်ထဲမှာမထုတ်ချစရာအကြောင်းဘာမှမရှိတာပြည်သူတွေသိတာပါဒီတိုင်းသုံးတိုင်းအတွက်ကျွန်တော်တို့အတွမ်းအစွမ်းကိုစ조사နေရပါတယ် NUG အစွမ်းကိုစ조사နေတယ်ဗျာအဲ့တော့ပြည်သူတွေနားလည်ထားဖို့ဘာမှမဟုတ်တော့တဲ့ပြဿနာကိုဖြစ်နိုင်ဘောလုံးကိုလျှော့ပေးပါရေကိုရေနဲ့မီးကိုညှိနေလို့ညှိပေးပါကျွန်တော်တို့လိုချင်တာဒီတော်လန်ရေးကိုအမြန်အောင်ဖို့အဲ့တော့အဒီ MRD USA တာဝန်ခံဆိုတဲ့အမျိုးသမီးကကျွန်တော်တို့ဆွတ်ဆွဲတယ်ကျွန်တော်တို့ဒီမိုဘတ်တော်သားတွေကိုဆွတ်ဆွဲတယ်ကျွန်တော်တို့ဒီမိုဘတ်တော်သားတွေကဒီတော်လန်ရေးကိုကြာရှင်အောင်လုပ်နေတာပါဆိုရဲစွတ်စွဲချက်မျိုးနဲ့ဒီနေ့ထုတ်ပြောလာတယ်
အဲ့ဒီထုတ်ပြောလာတဲ့စကားကိုကျွန်တော်ပြန်ခြေပြခြင်းနဲ့ငါတို့ဒီတော်လံရေးကိုမစခင်လေကဒီပြည်သူတွေအတွက်ငါတို့ရုံးခဲ့တယ်ပြည်သူတွေအတွက်ငါတို့ပြောဆိုခဲ့တယ်ပြည်သူတွေအတွက်ငါတို့ရုံးကန်ခဲ့တယ်ဒီတော်လံရေး2021ဖေဖော်ဝါရီတရက်နေ့ကစပြီးနောက်ပိုင်းမှာနေ့တတူကနေ့စဉ်နေ့တိုင်းဒီတော်လံရေးအတွက်လူရောကိုယ်ရောစိတ်ရောဘာအကုန်လုံးဝင်ခဲ့တာအကုန်လုံးဝင်ပါခဲ့တာဝင်ပါခဲ့ကြတဲ့လူတွေကြီးပဲဒီမိုဘက်တော်သားတွေအကုန်လုံးอ่ะအဲ့တော့ဒီတော်လံရေးကိုငါတို့မှပြီးချင်းဘယ်သူကပြီးချင်းပါလဲငါတို့မှမအောင်မြင်ချင်းဘယ်သူကအောင်မြင်ချင်းပါလဲမင်းပြောတဲ့စကားတအားမှားနေပြီစကားကိုတတ်တိုင်းမပြောနဲ့ဒီတော်လံရေးကိုပြီးချင်းတာငါတို့တွေအကုန်လုံးပြီးချင်းနေတာဒီမိုကရေစီဘက်တော်သားတွေအကုန်လုံးပြီးချင်းနေတာဒီတော်လံရေးကြောင့်မို့လို့ငါတို့ရဲ့အခွင့်အရေးတွေဆုံးရှုံးသလိုပြည်သူတွေရဲ့စားဝတ်နေရေးစီးပွားရေးကျန်းမာရေးအကုန်လုံးဆုံးရှုံးနေတာမင်းတို့မသိလို့မင်းတို့ဒီစကားကြီးပြောနေတာမင်းတို့တပ်ပါတီအဖွဲ့ကြီးပြောနေတာအဲ့ဒါအရှင်းဆုံးစကားကြီးငါတို့ပြောတာငါတို့ဒီမြန်မာနိုင်ငံကိုငါတို့မပြန်ရလို့ငါတို့ဘာမှမဖြစ်ဘူးမြန်မာနိုင်ငံကိုငါတို့ချိန်မချရလို့ငါတို့ဘာမှမဖြစ်ဘူးတို့ဗီတိမြန်မာနိုင်ငံတွင်မှရှိတဲ့ပြည်သူတွေစစ်ကြုံရဲ့နေပြဘဝကလွတ်မြောက်ဖို့အတွက်ဖြစ်ပေါ်လာမယ်ပြည်သူအာဏာပြည်သူလက်ထဲပြန်ရမယ်ဆိုရင်ငါတို့ပီတိပဲစားယုံပြီးတော့အမေရိကန်နိုင်ငံမှာအေးစစ်စစ်ခေါင်းအိပ်ပြီးတော့အိပ်ယုံမယ်ငါတို့အပင်ပန်းခံကြရမလို့တော့ဒီနေ့ငါတို့အပင်ပန်းခံနေရဆိုတာမြန်မာနိုင်ငံကပြည်သူတွေအတွက်အပင်ပန်းခံနေတာအဲ့ဒါမင်းတို့ကောင်းကောင်းသိမင်းတို့စိတ်ထဲမှာဒီတော်လံရေးကိုနှောက်နှေးအောင်လုပ်နေတဲ့၍ငါတို့နဲ့တောက်လျှောက်တွေ့မယ်ခွင့်မလွတ်တော့ဘူးအဲ့တော့ဒီတော်လံရေးကိုပြီးစေချင်တာငါတို့ဒီတော်လံရေးကိုမနှက်ဖြန်ပြီးရင်ငါတို့ဒီနေ့ခါပြီးတော့ကပြီအဲ့ဒါမင်းတို့မှတ်ထားဒီတော်လံရေးကိုအတွန့်ရှည်ချင်တာငါတို့မပါဘူးဓမ္မကိုတကယ်လိုလားနေတယ်ဆိုတော့ပြည်ပမှာရောက်နေတဲ့ပြည်သူလူထုတွေအားလုံးကတကယ်ကိုရောစိတ်ပါပင်ပန်းနေပြီတို့ပေမဲ့ပြည်သူတွေဘဝမလုံမြောက်သေးတဲ့၍အသက်ပင်ပေးပါတယ်အသက်ပင်သေးပါစေပြည်သူတွေဘဝလုံမြောက်ဖို့အတွက်ငါတို့ရုံးကန်လှုပ်ရှားမယ်တပူကချွေခြေမကြောင်ငါတို့လုံမယ်ဆိုရဲအတိတစ်ခုထဲနဲ့ဒီတော်လံရေးကိုပါဝင်နေတာဒီတော်လံရေးပြီးသွားပြီတော်လံရေးဆိုတဲ့စကလုံးလာပြောတဲ့ကောင်တက်တနာတက်ပြီလားအောင်ပြီတော့ဒီတော်လံရေးကိုအမြန်ပြီးစေချင်လို့ဒီတော်လံရေးကိုငါတို့ပါဝင်နေတာအဲ့ဒါမင်းတို့တပ်ပါတီတဖွဲ့လုံးမြဲမြဲမှတ်ထားနောက်ထပ်ဒီတော်လံရေးကိုနှောက်နှင်းအောင်လုပ်မဲ့ကောင်းဒီတော်လံရေးအတွက်အန်ယူဂျီနဲ့ပြည်သူတွေကြားထဲမှာသွေးခွဲလာတဲ့ကောင်မှန်တယ်များငါနဲ့တွေ့မယ်သားမင်းတို့မှတ်ထားတော့ဘယ်ကောင်ကမှငါအရှင်းမထားဘူးဘယ်ကောင်ကမှငါအလှုပ်မပေးဘူးမင်းတို့မြဲမြဲမှတ်ထားမင်းတို့လောက်ရမှာစစ်ခွေးတွေကိုမင်းအောင်လည်းတို့စစ်တပ်ကိုမင်းတို့တိုက်ရမှာကြံတဲ့ပြည်သူလူထုနဲ့ကြံတဲ့အန်ယူဂျီကိုမင်းတို့တိုက်ရမှာမဟုတ်ဘူးမင်းတို့အရာမြဲမြဲမှတ်ထားငါတို့လှုပ်ဆောင်နေတဲ့လှုပ်ဆောင်ချက်အားလုံးဒီငါတို့အတွက်လက်ပြလုံတဲ့အတွက်နောက်တစ်ချိန်တော်လန်ရေးမှာငါတို့ပြည်သူတွေအားလုံးဒီတော်လန်ရေးအောင်ပြီးပြုံးပျော်ရှင်မြူပျော်ရွှင်နေတာဝဲမြင်ကျင်တဲ့ဆန္ဒတစ်ခုပဲရှိတယ်။မင်းတို့လိုနေရလိုချင်တဲ့ဆန္ဒတစ်ခုမှတိုက်ရောက်မှာမရှိဘူး။ကြောင်းဖွင့်ကျင်တဲ့ဆန္ဒလည်းမရှိဘူး။ဘာဖွင့်ကျင်တဲ့ဆန္ဒလည်းမရှိဘူး။ညာဖွင့်ကျင်တဲ့ဆန္ဒလည်းမရှိဘူး။ဒါငါတို့ရဲ့အဓိကပန်းနိုင်။ငါတို့ရဲ့အဓိကရည်ရွယ်ချက်။အဲ့ဒါမင်းတို့တပ်ပါတီတပွဲလုံးမြဲမြဲမှတ်တာ။အဲ့တော့ငါနောက်ဆုံးပြောမယ်။မင်းတို့တပ်ပါတီတပွဲလုံးဒီထက်ဒီရှေ့ကိုခြေလန်းတိုးပြီးတော့ပြည်သူလူထုကြားထဲကိုအစိပ်ပင်တွေထပ်ပြီးတော့ရေလောင်းရင်ပြည်သူလူထုကြားထဲကိုထပ်ပြီးသွေးခွဲငါနဲ့ထိတ်တိုက်တွေ့ပြီးတော့အောင်းမိပြီတော့မင်းတို့ရဲ့သွေးခွဲမှုဟာငါတို့ပြည်သူတွေတင်ကဒီတပတ်အတွင်းမှာတော်တော်လေးကိုစိတ်ကတိကအောင်ဖြစ်ရတယ်လို့တော်တော်လေးကိုစိတ်ဆင်းရဲကြရဲဆိုတော့မင်းတို့သိတယ်လားမင်းတို့အောင်းနိုင်တယ်မထင်နဲ့မင်းတို့ရဲ့ကြဆုံးခံကိုမကြခင်ငါတို့ချပြမယ်ငါတို့ပြန်လာပြီ
ငါမပြောပဲနေတာကြာပြီငါတို့ပြန်လာပြီဆိုရင်မင်းတို့တတိထားအဲ့တော့ပြည်သူတွေအားလုံးကျွန်တော်တို့ဒီတော်လန်ရေးအတွက် NUG ရဲ့စွန့်ဆောင်မှု NUG ရဲ့ပါဝင်မှုပြည်သူလူထုတရက်လုံးရဲ့ပါဝင်မှုပြည်ပမှာရောက်နေတဲ့ဒီမိုကရေစီကိုလိုလာတဲ့ဓမ္မဘက်တော်သားရဲ့ပါဝင်မှုတည်ယနေ့မြန်မာနိုင်ငံတွင်းမှာရှိတဲ့ပြည်သူလူထုတွေစစ်ကြုံဘဝကလွတ်မြောက်ဖို့အတွက်အားလုံးတက်တာအားပါဝင်နေရဆိုတာပြည်တွင်းမှာရှိတဲ့ပြည်သူတွေအားမလျှော့ပါနဲ့နားလည်ပေးပါခမည်းတော်အတွက်ကျွန်တော်တို့ရှိတယ်ပြည်သူလူထုအတွက်ကျွန်တော်တို့ယက်တီပေးမယ်ပြည်သူလူထုအတွက်ကျွန်တော်တို့ပါဝင်ပေးမယ်ဆိုတာပြည်သူလူထုတွေတတိထားပေးပါအတိတ်တည်းရှိပေးပါကျွန်တော်တို့နိုင်ငံစစ်ကြုံဘဝလွတ်မြောက်ဖို့အတွက်ပြည်သူကိုမိမိအိတ်ထဲကဘလောက်ပဲပေးရပါစေမိမိရဲ့ချွေးနှဲစာဘလောက်ပဲကုန်ခံသွားပါစေပြည်သူထံကငွေလိမ်စားတဲ့အထဲမှာပြည်သူထံကနေပြီးတော့ငွေကိုခြူစားတဲ့အထဲမှာ NUG နဲ့ပြည်သူလူထုကိုကုညီထောက်ပံ့နေတဲ့ဓမ္မဘတ်တော်သားတွေတက်ရောက်မှမပါဘူးအဲ့တပ်ပါတီတီတာပြည်သူတွေရဲ့ပတ်စံကိုလိန်စားမရလို့လိန်စားခြင်းလို့နေရမရလို့ဝင်ပြီးနှောက်ရှက်နေတယ်ဆိုတာပြည်သူလူထုတွေမှတ်ထားပေးပါကျွန်တော်တို့တွေမပါပါဘူးအဲ့တော့ပြည်သူလူထုတွေအစိုးနဲ့အကောင်ကိုဒွန်တွဲပြီးတော့နားလည်ပေးပါအစိုးနဲ့အကောင်ကိုခွဲခြားပေးပါအစိုးနဲ့အကောင်ဘယ်ဟာအစိုးလဲဘယ်ဟာအကောင်လဲဆိုတာပြည်သူလူထုတွေစုံဖြတ်ပေးပါဒီနေ့ဘုန်းတကမပန်ဆက်လို့တောင်းပန်တဲ့အတွက်မပန်ဆယ်လို့အနေနဲ့လဲဘုန်းကားအပေါ်မှာအာဂါရမထားဘူးတည်ရတဲ့အတွက်လဲကျွန်တော်တို့အထူးဝန်တာပါတယ်။နောက်ဒီထက်ဒီကျွန်တော်ဒီတော်လန်ရေးကြီးကိုအမြန်ပြီးနိုင်ဖို့အတွက်စီစီလုံးလုံးနဲ့ပြည်သူတွေကြားထဲမှာစွတ်စွတ်စီစီနဲ့ရှိနိုင်ဖို့ကျွန်တော်တို့အထူးမျှော်လင့်ပါတယ်။အဲ့တော့ပြည်သူတွေအားလုံးလဲဒီတော်လန်ရေးမှာအစိတ်ပင်ဘယ်ဟာလဲဆိုတာခွဲခွဲခြားခြားတည်နိုင်ဖို့အားလုံးဝေဖန်ပိုင်ချတုံတက်စင်စားပေးကြပါလို့ကျွန်တော်ဒီနေရာတိုက်တွန်းပြည်သူလူထုရဲ့ဘဝတိုးတက်ကောင်းစားဖို့အတွက်အစစအရာရာအဆင်ပြေပါစေအစစအရာရာတိုးတက်ပြီးတော့လူဝင်ဆန္ဒတစ်လုံးတစ်ဝါနဲ့ပြည့်